မင်္ဂလာပါဇီဝဗေဒစာလေ့လာတဲ့အချိန်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Grade 11စနစ်ဟောင်းဇီဝဗေဒ Chapter 1 Part 10စာမျက်နှာနံပါတ်8မှ10အထိကိုဒီနေ့လေ့လာမှာဖြစ်ပါတယ် Modify Advantage Rule ထူးကဲမူကြားမြစ်များအကြောင်းကိုလေ့လာကြည့်ရအောင်ထူးကဲမူကြားမြစ်အုပ်စုဝင်၄မျိုးခွဲတဲ့ Pro Rules ဂိုင်းတောင်မြစ်များ For example Banyan Tree ညောင်ပင် Climbing Rule တွေ့တက်တဲ့အပင်တွေ For example Beetle ကွင်းပင် Respiratory Rule or Pneumato4 လေရှုမြစ်များ For example Jaxia ရေကညွတ်ပင် Jaxia ပုံနှိပ်စာအုပ်ထဲမှာစလုံးဆောင်းဆောင်းလေးတွေနဲ့ရေးထားတာဟာသိပ္ပံနာမည်ဖြစ်တဲ့အတွက်ရှေ့ဆုံးစလုံးကိုကြီးနေရေးမြင်တာပေးရမယ် Saki Rules or Historia သိရည်စုံမြင့်များ For example ဒေါတာရွှေနွယ်ပင်အဲ့တော့အုပ်စုဝင် Modify Advantage Rule မှာ၄မျိုးတွေ့မယ်နောက်တစ်ခုဆက်ကြည့်ရအောင်တစ်ခုချင်းစီရဲ့အသေးစိတ်အချက်အလက်လေးတွေကြည့်မယ် Pro Rules ဂိုင်းတောင်မြင့်များစာမျက်နှာနံပါတ်8မှာရှိတယ် The banyan tree ညောင်ပင်တွေက produce numerous aerial roots လေပေါ်ပိုင်းအမြစ်တွေအမြောက်အများကိုထုတ်လုပ်ပေးတယ် area ကလေပေါ်ပိုင်း root ဆိုတာအမြစ်ဒီ normal တာမန်အားဖြင့်ပုံမှန်အားဖြင့်ဆိုရင်မြေကြီးရဲ့အောက်မှာရှိမယ်အခုညောင်ပင်ရဲ့အမြစ်ကလေပေါ်ပိုင်းမှာရှိနေတဲ့အတွက် area roots သတိထားမယ် The banyan trees produce numerous area roots which grow downward until they strike the soil သူတို့မြေစီလွှာကိုရောက်သည့်ထိတိုင်အောင်အောက်ဖက်သို့ဆက်လက်ကြီးထွားတယ် before အစိမ့်လေးနဲ့စလုံးစိမ့်စိမ့်လေးနဲ့မြင်နေရတယ် before they reach the soil အဲ့ဒီတွဲလောင်းကြတဲ့အမြစ်တွေမြေကြီးနဲ့မြေမျက်နှာပြင်ကိုမရောက်သေးဘူးဆိုလို့ရှိရင် door root ကြမြစ်လို့ခေါ်မယ် once they reach the soil မြေစီလွှာကိုရောက်သွားပြီမြေကြီးမျက်နှာပြင်ပေါ်ရောက်ပြီမြေကြီးထဲကိုစိုက်ဝင်သွားပြီဆိုလို့ရှိရင် pro root ဂိုင်းတောင်မြစ်လို့ခေါ်မယ်အဲ့တော့ညောင်ပင်မှာအမြစ်အမျိုးအစား2မျိုးတွေ့မယ်တွဲလောင်းကြနေရင် door root မြေကြီးနဲ့ထိပြီးထောက်သွားပြီဆိုရင် pro root မြေကြီးနဲ့ထိပြီးတော့မြေကြီးထဲကိုစိုက်ဝင်ပြီးထောက်သွားပြီးဆိုကမှသူတို့က serve to support ထောက်ပံ့မှုကိုဆောင်ရွက်ပေးတဲ့ the spreading branches ပြန်ကားနေတဲ့အကိုင်းခတ်တွေအတွက်ထောက်ပံ့မှုကိုဆောင်ရွက်ပေးတယ်ဒါကြောင့် pro root ဖြစ်တဲ့ banyan tree ညောင်ပင်ရဲ့ modify function ထူးကဲတဲ့လုပ်ငန်းကတော့ supportထောက်ပံ့ပေးတဲ့လုပ်ငန်းကိုလုပ်မယ်လေပေါ်ပိုင်းအမြစ်တွေက support ဆိုတဲ့ function အတွက်ထူးကဲနေမယ်ညောင်ပင်လေးကိုပုံဆွဲရမယ်ပုံဆွဲနည်းအစစ်စစ်စာမျက်နှာနံပါတ်8မှာပါတဲ့ပုံလေးကိုဒီပုံဆွဲနည်းအစစ်စစ်အတိုင်းစနစ်တကျဆွဲထားမယ်ပုံမှာ level တက်တဲ့အခါအလဲတဲ့ကပင်စီတုံကြီးကို stem တွဲလောင်းကျနေတဲ့မြေကြီးနဲ့မထိတဲ့အမြစ်ဆိုရင် dot root မြေကြီးနဲ့ထိသွားပြီးအဲ့ဒီအမြစ်ကိုမြားထိုးရင် pro root သူ့ရဲ့အကိုင်းခတ်တွေကြိုက်တဲ့နေရာမြားထိုး branch အဲ့တော့တပင်လုံးမှာ level လေးတွေစနစ်တကျတက်ပြီးသွားပြီဆိုရင်ပုံပြီးသွားရင်ပုံမှာ caption တက်ပေးရမယ် caption က pro roots of banyan အဲ့တော့မြားထိုးတာလေးတွေပုံဆွဲတာလေးတွေကိုခဲတံနဲ့ဆွဲပြီးတော့ level တက်တာနဲ့ caption တက်တာကိုဘောပင်နဲ့တက်လို့ရမယ်နောက်ထပ်တစ်ခု climbing rules ကိုဆက်ပြီးတော့လေ့လာကြည့်ရအောင် climbing rules တွယ်ကပ်မြစ်များတွယ်ကပ်တဲ့အမြစ်တွေရှိတဲ့အပင် beetle ကွင်းပင် some plants heavy weak stems ပင်စီဖြော့တွေရှိတဲ့တချို့သောအပင်တွေပင်စီဖြော့တွေအကြောင်းကိုရှေ့မှာလေ့လာခဲ့ပြီးသွားပြီ climber နဲ့ creeper weak stem or soft stem ပင်စီဖြော့တွေရှိတဲ့ herbs သစ်ပျော့ပင်တွေအကြောင်းကိုလေ့လာတော့ဒါလေးတွေတွေ့ခဲ့တယ်ပင်စီဖြော့တွေနဲ့တချို့သောအပင်တွေမှာမူကြားမြစ်တွေကိုထုတ်လုပ်တယ် node အစစ်တွေကနေထုတ်တယ်အစစ်ပင်စီဘော်ကအရွက်ထွက်တဲ့နေရာကိုအစစ်လို့ခေါ်တယ်ကလျက်ရှိတဲ့အစစ်နှစ်ခုရဲ့ကြားကိုစစ်ကြားပိုင်း internodes လို့ခေါ်တယ်ပင်စီဘော်မှာရှိတဲ့အစစ်တို့ internode စစ်ကြားပိုင်းတို့ကနေပြီးတော့တခါတလေမှာစစ်ကြားပိုင်းကနေထွက်တဲ့မူကြားမြစ်တွေကိုထုတ်ပေးတယ်အဲ့ဒီအမြစ်တွေက these give supportထောက်ပံ့မှုကိုပေးတယ် to the climbing stem
တွယ်တက်တဲ့ပင်စီကိုထောက်ပံ့မှုပေးတယ် for example ဘီတဲကွင်းပင်အဲ့တော့ climbing rule example ဘီတဲကွင်းပင်ရဲ့ modified function ထူခဲ့တဲ့လုပ်ငန်းကတော့ support သူလဲလေပေါ်ပိုင်းမှာအမြစ်တွေတွေ့ရတယ် advantage rule မူကြားမြစ်အမျိုးအစားတွေပဲလေပေါ်ပိုင်းမှာအစစ်တွေတခါတလေမှာစစ်ကြားပိုင်းတွေကနေထုတ်တယ်သူကတစ်ပင်ကိုတွယ်ကပ်ပေးဖို့တဲ့တွယ်ကပ်ပြီးတော့ထောက်ပံ့ပေးတဲ့ function မှာထူခဲ့တယ်အဲကြောင့်သူ့ရဲ့ modified function ဒီ support အဲ့တော့ဒီအုပ်စုဝင်တွေထဲမှာ support အတွက်ထူခဲ့တဲ့အပင်နှစ်ပင်ရှိတယ် pro roots နဲ့ climbing roots လေပေါ်ပိုင်းမှာအမြင့်မြင်ရတဲ့အပင်နှစ်မျိုးနှစ်စားတွေ့မယ် pro roots နဲ့ climbing roots အဲ့တော့နောက်တစ်အုပ်စု respiratory root or pneumatophore ကိုဆက်ပြီးတော့လေ့လာကြည့်ရအောင် respiratory root or pneumatophore လေရှူမြစ်တွေပါတဲ့အပင်ရဲ့ example က Jaxia ရေကညွတ်ပင်ရေကညွတ်ပင်ကရေထဲမှာပေါက်တဲ့အပင်အဲ့တော့ရေထဲမှာပေါက်တဲ့အပင်ဘယ်ဘက်ချမ်းအပေါ်ပုံလေးပန်းဖြူဖြူလေးအပွန်လေးပွတ်နေတဲ့အပင်ဒီ Jaxia ရေကညွတ်ပင်ပန်းဖြူဖြူလေးရဲ့ base အခြေမှာပန်းဖြူဖြူလေးရဲ့အခြေမှာချွန်းချွန်းဖြူဖြူဖောင်းဖောင်းလေးတွေရှိတယ်အဲ့ဒါလေးကလေရှူမြစ်နောက်အောက်ကပုံဝါဝါလေးစိမ့်စိမ့်လေးတွေရဲ့အောက်မှာတွဲလောင်းကျနေတဲ့အမြစ်တွေမူကြားမြစ်တွေအဲ့ဒါတွေကရေထဲမှာတွဲလောင်းကျနေတဲ့ရိုးရိုးမူကြားမြစ်အဲ့တော့ဒီ Jaxia ရေကညွတ်ပင်မှာထူအမြစ်အမျိုးအစားနှစ်မျိုးတွေ့မယ်လေရှူမြစ်နဲ့ပုံမှန်မူကြားမြစ်လေရှူမြစ်ကရေပေါ်မှာပေါ်လောပေါ်နေတယ်သူ့ရဲ့အကိုင်းအခက်ပင်စီကလည်း floaty branch ရေပေါ်မှာပေါ်လောပေါ်နေတယ်သူ့ရဲ့ပင်စီလေးကရေပေါ်မှာပေါ်လောပေါ်နေတယ်အဲ့တော့လေရှူမြစ်ကလေးကလည်းရေပေါ်မှာဖြူဖြူဖြော့ဖြော့ပန်းနူရောင်လေးတွေမြင်နေရတယ်ပန်းဖြော့ဖြော့အယောင်လေးမြင်နေရတယ်အဲ့တော့ Jaxia က respiratory roots or pneumatophore ရဲ့ example ဖြစ်တယ်ရေထဲမှာပေါက်တဲ့အပင်ဖြစ်တဲ့အတွက် aquatic plant သူ့မှာ two types of adventitious root မူကြားမြစ်အုပ်စုဝင်နှစ်မျိုးပါမယ်တစ်မျိုးက normal adventitious roots နောက်တစ်မျိုးက respiratory roots or pneumatophore normal adventitious root က hand down in the water ရေထဲမှာတွဲလောင်းကျနေမယ် respiratory root or pneumatophore ကတော့ buoyant ရေပေါ်မှာပေါ်လောပေါ်နေလိမ့်မယ်သူက above the surface of the water ရေမျက်နှာပြင်ရဲ့အပေါ်မှာပေါ်လောပေါ်နေမယ်အဲ့ဒီ respiratory root လေရှူမြစ်ကလေးဟာ white ဖြူရောင်လေးရှိတယ် soft နူးညံ့တယ်ပြီးတော့ spongy ပွာရောင်းတယ် respiration အတွက်ထူးကဲတယ်လေတွေကိုတိုးလောင်ပြီးလေရှူတဲ့လုပ်ငန်းမှာကူညီတဲ့အတွက် respiration အတွက်ထူးကဲမယ်ပုံလေးဆွဲမယ်ပုံဆွဲတဲ့အခါမှာပထမဦးဆုံးအဆင့်အနေနဲ့အဆက်မြင်းလေးကအဆက်မြင်းလေးကရေ level လေးအဲ့တော့အဆက်မြင်းလေးရဲ့အပေါ်ပိုင်းကို water လို့တက်ပြီးတော့အပေါ်ပိုင်းကိုလေပေါ်ပိုင်းမို့လို့ air လို့တက်ပြီးတော့အောက်ပိုင်းဒီရေထဲမှာပေါက်တာမို့လို့ water လို့တက်မယ်မြေကြီးပေါ်မှာပေါက်တဲ့အပင်ဆိုရင်အဆက်မြင်းလေးရဲ့အပေါ်ပိုင်းဒီ air ဖြစ်ပြီးတော့အောက်ပိုင်းဒီ soil ဖြစ်မယ်ပထမအစစ်မှာဆွဲထားတဲ့ပေါ်လောပေါ်နေတဲ့တစ်ခိုင်းလေးပုံလေးကသူ့ရဲ့ stem ပဲ floaty branch yes floaty branch ပေါ့နော်အပေါ်မှာပေါ်လောပေါ်နေတဲ့ပင်စီလေးပဲဒုတိယအဆင့်မှာဆွဲတဲ့ချွန်ချွန်လေးတွေဒီရေပေါ်မှာပေါ်လောပေါ်နေတဲ့ချွန်ချွန်လေးတွေဒီ respiratory root or pneumatophore ရေအောက်မှာတွဲလောင်းကျနေတာဒီ normal သာမန် adventitious roots ပုံမှန်မူကြားမြစ်နောက်အရွက်ကလေးကိုမြားထိုးရင်တော့ leaf ရေပေါ်မှာပေါ်လောပေါ်နေရလေးက floaty branch ဒီပုံလေးကိုစနစ်တကျ level လေးတွေမြားထိုးပြီးမှန်အောင်တက်ပြီးရင်ပုံပြီးရင် caption တက်ပေးမယ် respiratory roots of Jaxia နောက်တစ်အုပ်စုလေ့လာရအောင် Saki roots or Hastoria Saki roots ရဲ့နာမည်တစ်မျိုးက Hastoria သိရစုံမြင်များ Hastoria ကိုကွက်လက်ဖြစ်နေရမှာလာရင်ရှေ့ဆုံးစလုံးကိုအကြီးနဲ့ရေးရမယ်ခုနကတော့ pneumatophore မှာတော့ရှေ့ဆုံးစလုံးကြီးနဲ့ရေးစရာမလိုဘူး pneumatophore လေးက P နဲ့စမယ်စကီရုသိရစုံမြင့်ရဲ့ example ကတော့ဥပမာကတော့ Loranthus ကြီးပေါင်းပင်နဲ့ဒေါတာရွှေနွယ်ပင်ဖြစ်တယ်ဘယ်ဘက်ချမ်းကအနီရောင်လေးတွေမြင်နေရတဲ့အပင်က Loranthus ကြီးပေါင်းပင် Loranthus ကြီးပေါင်းပင်လေးကို Google မှာနာမည်လေးရိုက်ရှာပြီးတော့ကြီးပေါင်းပင်မျိုးနွယ်စုတွေကိုရှာကြည့်လို့ရတယ်တစ်ပင်ကြီးမျိုးတွေရဲ့အပေါ်မှာကတ်ပြီးတော့ကြတော့သိရစုပ်ပြီးတော့ပေါက်တယ်
အဲ့တော့ဒီရွှေနွယ်ပင်လေးကတော့ရှေ့သင်ခန်းစာပါရာစိုက်မှာပါပြီးသားလေးဖြစ်မယ်သူကတွယ်ကတ်နေတဲ့သစ်ပင်ကြီးစီကနေပြီးတော့အစာအာဟာရကိုစုပ်ယူတဲ့အတွက် parasitic plants ကပ်ပါပင်တွေဖြစ်တယ်သူတို့ရဲ့အမြစ်တွေက penetrate ထိုးဖောက်ဝင်ရောက်သွားတယ် into the tissue of the host plant သူ့ကိုလက်ခံတဲ့အပင်ရဲ့ tissue ထဲသည်ထိထိုးဖောက်ဝင်ရောက်သွားမယ်ထိုးဖောက်ဝင်ရောက်ပြီးတော့အဲ့ဒီလက်ခံပင်စီကနေ absorb food and water အစာနဲ့ရေတွေကိုစုပ်ယူမယ်အဲ့တော့ပုံလေးဆွဲတဲ့နေရာမှာသတိထားမယ်သူတွယ်ကတ်တဲ့ဥစ္စာသည်တိုင်လုံးသည်ဝက်လုံးတွေဝက်ချမ်းတွေမဟုတ်တော့ဘူးပင်စီတစ်စုံတစ်ခုဖြစ်မယ်အပင်တစ်ခုခုရဲ့ပင်စီတွေကအကိုင်းခတ်တွေကိုတွယ်ကတ်တာမို့လို့ host plant လို့များထိုးမယ်လိပ်ပြီးတော့တွဲကတ်နေတဲ့သူ့ရဲ့တွဲတက်တဲ့တိုင်လုံးသည် host plant ဖြစ်မယ်နောက်တွဲကက်နေတဲ့နေရာမှာအမြင့်ကြီးတွေပေါ်ပေါ်ထင်ထင်ကြီးတွေမြင်ရမှာမဟုတ်ဘူးလေပေါ်ပိုင်းမှာအမြင့်ကြီးထင်ထင်ရှားရှားမြင်ရမှာမဟုတ်ဘူးသစ်ပင်ရဲ့သူကအသားထဲထိဖောက်ပြီးတော့ကြတော့ထိုးဆိုင်ဝင်းနေတာမို့လို့ဘူးတစ်ကလေးတွေပဲမြင်ရမယ်အမြင့်ကိုမမြင်ရဘူးအဲ့တော့ပုံဆွဲတဲ့အခါမှာအစ်စ်ကလေးတွေနေရာမှာဘူးတစ်မဲမဲလေးတွေခြေလိုက်တယ်အဲ့ဒါလေးကအမြင့်ကိုမှအထဲထဲကနေပြီးတော့စုပ်ယူမှာမို့လို့ parasitic root သူ့ကိုများထိုးရင် parasitic root သူ့ရဲ့ပင်စည်းဘယ်နေရာကိုပဲများထိုး parasitic plant အဲ့တော့အပင်လေးကိုတေချာဆွဲပြီးတော့တဆင်ချင်းဆွဲပြီးတော့ level မှန်အောင်တက်ပြီးရင် caption တက်မယ်အဲ့တော့ပုံလေးတွေဆွဲရမယ်ခုသင်ခန်းစာအနှစ်ချုပ်အနေနဲ့ modify advantageous root ထူးကဲမူကြားမြစ်တွေအကြောင်းကိုသိခဲ့တယ်အုပ်စုဝင်၄မျိုးရှိတယ်နောက်တစ်ခုချင်းစီရဲ့ထူးကဲမှုလေးတွေမှတ်ခဲ့တယ်respiratory root or pneumatophore ဆိုလို့ရှိရင် modifying function က respiration Hestoria စက်ကီရူရော Hestoria ဆို modifying function က absorption စပ်ဖို့အတွက်ထူခဲ့တာလည်းနှစ်ပင်တွေ့ခဲ့မယ်အဲ့တော့အခုသင်ခန်းစာလေးရဲ့အနှစ်ချုပ်အနေနဲ့မှတ်မိသွားပြီဆိုတော့အိမ်စာလေးအနေနဲ့ဒီမေးခွန်းလေး၃ခုကိုဖြည့်ကြည့်ထားမယ်မေးခွန်းလေးမှာ name ဆိုလို့ရှိရင်နာမည်လေးရေးပေးရမယ် the plants with modify advantageous root that aid in support အတွက်အကူအညီပေးတဲ့ modify advantageous root ရှိတဲ့အပင်ရဲ့နာမည်လေးတွေရေးပေးရမယ်and ပြီးတော့ give a level diagram ပုံဆွဲရမယ် support အတွက်အကူအညီပေးတဲ့ modify advantageous root ရဲ့အပင်လေးတွေကိုနာမည်ရေးပြီးလိုက်တာ ਨੇ ပုံလေးဆွဲရမယ်ဘယ်သူပုံဆွဲရမှာလဲဆိုတော့ where the root are modified to support the branches အကိုင်းခတ်တွေကိုထောက်ပံ့ဖို့ထူးကဲတဲ့အပင်ရဲ့ပုံဆိုတော့ညောင်ပင်ရဲ့ပုံလေးဆွဲပေးရမယ်ဒါလေးက9မှတ်တမ်း Now describe the type of modified advantageous root for absorption of food and water အစာနဲ့ရေတွေကိုစုပ်ယူခြင်းအတွက်ထူးကဲတဲ့ advantageous type ရှိတဲ့အပင်ရဲ့အကြောင်းကိုရှင်းပြရမယ်အဲ့တော့စကီရူရော Hestoria အကြောင်းကိုစာလေးရှင်းပြရမယ်နောက်နံပါတ်3က give level diagram အညွှန်းပြည့်စုံတဲ့ပုံဆွဲရမယ်နောက်ပြီးရင်မေခွန်းရဲ့နောက်ဆုံးမှာ mention the nature of this plant အဲ့ဒီအပင်ရဲ့အကြောင်းကိုလည်းရှင်းပြပါအောင်ဆိုတော့ကြတော့ပုံလေးဆွဲရမယ်စာလည်းရှင်းပြဘယ်ပင်ရဲ့ပုံတွေလဲဆိုတော့ respiratory root ရှိတဲ့အပင်ရဲ့ aerial root ရှိတဲ့အပင်ရဲ့ aerial root ရှိတဲ့အပင်ကအုပ်စု2မျိုးတွေ့ခဲ့တယ်လေပေါ်ပိုင်းမှာအမြင့်တွေ့တာ primary root နဲ့ pro root နောက် respiratory root ရော pneumatophore အကြောင်းလဲပုံဆွဲစာရေးရမယ်ဒါလေးက10မှတ်တမ်းဒီမေးခွန်းလေးတွေကိုအင်စာအနေနဲ့သေချာလေ့ကျင့်ပြီးတော့ဖြေထားပါမယ်အခုလိုသင်ခန်းစာလေးကိုအဆုံးထိအားစိုက်ပါစိုက်နားထောင်ပေးတဲ့အတွက်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်